ောင်းရဲ့လူကျူးတပေါင်းလက်မူကူရောက်ပြန်ပြီလေຢາດີတွေတွေတွေစမ်းလမ်းယူမတောင်ယူတန်းရေကုန်လမ်းတကွင်းမာလူယူရေရွှေရွှေပင်နိုင်ပြေရဲ့ဆက်ပြေညံ့ညံ့မြမောင်မောင်ဘောင်းတပင်ဒီမှာမြင်နေအိမ်သူဆွေခင်မလာဘူးတမူတမပြေအလွမ်းတွေရော့မလေးဆောင်းရဲ့လွန်ကျူဘောင်းလက်မူကူရောက်ပြန်ပြီလေရာဝီတွေတွေစမ်းလမ်းယူမတောင်ယူတန်းရေကုန်လမ်းတစ်ခုမာလီဒီရွှေရွှေပြင်းနိုင်ကျွေကပ်ပြေးကျင်းယောင်းညမြမောင်မောင်တပန်းဘူးတပင်းမြင်နေအိမ်သူဆွေခင်မလာဘူးတမူတမ်းမပြေအလွမ်းတွေပြေရော့တယ်ဆက်နမ်းမီဆူရာအချေနွမ်းပြပါပြေရမဟုတ်ပါလေဘူးไปเถิดไปเถิดไปที่แลดูโยตะกินตะตรีนี้ปีนี้ท่านนี้ซื้อดูเตบูด้วยดีนายงานตาวนวีอู้เลมะตวีสิกก้าวยีวีอะเป็นญาวีบะซีญิ่นี่ย่อจูอะเป็นญาจูบะซีကောင်းမြေဝေးဘယ်ရဝေးစေရင်းရင်းပြောကျူအမေပြာကျူသည်နှလုံးမတွန့်စိတ်မယွန်းလက်ဆွတ်တံပြာသူ့နိုင်ရလားတမုံသာတို့ဓာတ်တုံးနှလုံးမတွန့်စိတ်မယွန်းလက်ဆွတ်တံပြာသူ့နိုင်ရလားတမုံသာတို့ဓာတ်တုံးမှတ်တော်ကြည့်စီတတော်ညီနေပွဲတိုင်းအောင်နိုင်ရေးတွက်ပြီရှင်ငယ်ရွမ်းဓမ္မရွမ်းဘောဆွေတိမ်ကုန်းတရာတောင်တော်ဘွေရွှေစေးဒီဟုဘူးလို့တောင်းလေဆောင်းရဲ့လူကျူးတပေါင်းလက်မူကူရောက်ပြန်ပြီလေရာသီတွေတွေတွေစမ်းစမ်းလူမတောင်ယူတန်းရေကုန်လမ်းတစ်ခုမာလီရေစွှေရွှေပင်နိုင်ကျူးချက်ပြင်းညံ့ညောင်းညံ့မြမောင်မောင်ဘောင်းတပင်ဒီမှာမြင်နေအိမ်သူဆွေခင်မလာဘူးတမူတမ်းမပြေအလွမ်းတွေပြေ
ตุ่นไหนกันนะตําบลซ่ามาดุดาตุ่นมัดดอตีสีตัดดอญีนี่ป่วยไรเอาไหนยีตั่วติชิงเงยวนมาล้วนมาสุยเต็งกุฎราตองดอบวยชวยเสรีอูอูโลสุดาว